โอเคป่ะลงมิงลาป่ะจนเราဒီနေ့ဒီခမဲ့တချင်ကတော့ဘော်ဒါရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လို့ရပြပါမယ်
Thank you.